အားလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်ရေးသားထားတဲ့မိကိုရောင်စုံဝန်တဲ့ကလူဆိုဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အိတ်ထဲကိုစမ်းကြည့်လိုက်တော့ပြားကတ်နေတဲ့အိတ်ကငွေစကုတရွမ်းမှရှိမနေကြလက်ခါပြနေသလိုစလိတ်တော်ကဆက်ဖွာနေရင်လက်ကိုပါမီးဆွဲတော့မယ်။သူစီကရက်တော်တောက်ထုတ်ပြလိုက်ပြီးတော့စပင်တွင်ထဲကိုလက်ထိုးဖွာလိုက်တယ်။သွားစရာမြေမရှိစားစရာငွေမရှိမိဘတွေအိုးမဲ့အိမ်မဲ့ဖြစ်ခဲ့ခြင်းဟာတာသမီးတွေခလီကချီဖြစ်ရတဲ့အခြေခံအကြောင်းတွေကတကြောင်မဲ့ဖြစ်မယ်။နေဆွမ်းအင်ဟာလူရဲလို့ဖြစ်လာကြရအိုးမဲ့အိမ်မဲ့ဒီနေ့ဒီအချိန်မှာမိဘမဲ့ခလီကချီတယောက်အရွယ်မရောက်တယောက်ကဆွေမျိုးသားချင်းအိမ်မှာနေခဲ့တယ်။အရွယ်ရောက်ပြီဆိုတော့လမ်းပေါ်မှာညာဘက်အိမ်ပြန်အိတ်ခွင်နေတော့မှဆွေမျိုးတွေကမကြည့်လင်။ဘဲတော့တော့ပြီးတော့ဘာလုပ်နေမှန်းကိုမသိဘူး။အဲ့လူဆိုတာတမျိုးဒီရွယ်နေမှာပဲကိုချက်ကိုပေါ်ရက်ပြီးတော့တိုးတက်အောင်တိုးတက်ကြရှောင်းပေါ့ကြားအောင်တမင်ပြောတာအတင်းပြောတယ်လို့စုံမတယ်လို့လောဒီခေရက်မှာရှစ်တန်းအောင်ရုံလောက်ဖေယုံမှာဘလို့ဝင်နေလှုပ်ရှားမလဲအကျန်းအလုတမားကြတော့တဏီကုံတညလုံးကုံလို့သူများနားပါဆိုမှနားရတာစားပါဆိုမှစားရတာဒီကြားရဲ့လောက်ကကင်တာအစဟက်မတင်ရင်လဲယောက်ျားချင်းအစုအဟောက်ခံရသေးတာလူကဖေညာမှာပဲပြားနေနေစိတ်ကဖောင်းကျနေရောခတ်တယ်နေဆွမ်းအင်ဟာသူကသာကြောကျင်ကြောမယ်ကို့လာကြောတာမျိုးဆိုနည်းနည်းမှမခံလူပြိုပေါစားလို့ခေါ်ကြတယ်အရွယ်ရိုင်းတော့ဆိုအလုပ်တွေအစိမ်လုပ်ဖို့ရယ်ဘယ်အလုပ်မှမမြဲလူနေတော့ခြုံချစိတ်နေတော့ဖုံဖျားဆိုတာမျိုးဖြစ်ပေမဲ့နေဆွမ်းအင်မှာအသားအဝိုင်းမရှိအပေါင်းအသင်းအမတောက်တယ်နှီးစက်ရမှာပဲနှီးတယ်လို့နေတော့သူကအလုပ်မရှိရောင်ချချနဲ့ခပိုင်းနိုင်လို့လို့အလစ်တမားလို့လို့နေဆွမ်းအင်ဟာအဖြစ်အောင်တသက်မဟုတ်ဒါမဲ့အမဲရောက်လူသားလည်းမဟုတ်အဖြူရောင်လိုလိုအမဲရောင်လိုလိုဒီနေ့အထိတော့သူဟာမိကိုရောင်စုံဝင်နေမှာရှိနေလေရဲ့ဖမနေနေထိုင်နေလို့ကတော့ဘာမှဖြစ်လာမှာမဟုတ်ဘူးဆိုရင်ရောက်လာသူဟာသူ့လက်ထက် secret တော့သူ့လွတ်ပြစ်လိုက်တယ်မင်းကွာလူကသာမင်းတယောက်နဲ့သူများတိုက်ရှိမှာအစီကံထိနေရဲ့ secret ကိုလက်ချညှက်ထားတာမမိုက်ပါဘူးမင်းဘယ်သွားမလို့လဲမင်းထက်ဘယ်သွားမှာလဲကွာဘာလဲဒီလောက်ကြောင်ကြပြီရောပန်းယုံနေကြမှာစိတ်တစားတမလို့ထိုင်နေမင်းရှိရောက်လာတာလန်းကြုံလိုဝင်နေညထင်းနေလားပါလဲမင်းကဒီမှာထိုင်ပြီးတော့တိုက်ထက်ထွက်လာမယ်ကားတစီရောဓမြတိုက်ဖို့ကြံနေရလားဒါမှမဟုတ်မင်းရုပ်အကုနဲ့တထေးသမီးတယောက်ကိုမာရင်ကထုံနှလုံးမှုပြီးတော့စူးစားတော့မလို့လားဟာတတောင်းစားလဲရောက်ခရက်ငွေပါးရစကားမပြောစက်တည်ရုပ်လိုက်တာပြောငါ့ကိုရှာတာပါလဲအမေပြောပုံကလူဆဲလဲတဲ့တည်မဲလဲမဲတည်လေးတောင်ပြန်ပြန်လိုက်စမ်းနေစွန်းအင်ဘာမှမပြောပဲမင်းထက်မျက်နှာကိုပဲစိုက်ကြည့်နေတယ်မင်းအဲ့လိုကြိတ်ကန့်ကန့်ပြောနေရပဲလူရဲစိတ်ဝင်စားနေရဖြစ်မယ်ပညာလေးကလည်းတက်တက်ဟုတ်ကွာဟဲ့ကောင်မင်းပြောမှဒါလားမဟုတ်ဘူးဒါမဲ့အခုမပြောမင်းမရေခမ်းနေရမလားလာထမင်းသွားစားမယ်ရေမကန်နဲ့မျောမယ်လေပြီးမှအလုပ်ကိစ္စပြောမယ်နှစ်ယောက်သားထလာခဲ့ကြတယ်ဦးကြညိုခမရကောင်လေးကစိတ်ချပါမလားမင်းခိုင်းကြည့်လေမင်းရဲ့တပည့်ရင်းဆွဲကောင်လေးထဲမတိုင်စိုက်တယ်လို့ပြောအတိုက်အခိုက်ရတယ်ပေါ့တိတ်ရတာပေါ့လင်းလဲလင်းနေသူတမိုင်းဟောလမ်းပေါ်တမိုင်းဆိုတော့လူရေလေရာကြောက်ပိုးလင်းတာပြီးတော့စိတ်ဆက်တယ်မင်းလိုချင်တဲ့ပုံတတ်ထက်တယ်ပဲဒီကောင်လေးကိုမင်းဝယ်လို့ရမှာမဟုတ်ဘူး तू ကငွေပဲမှတ်တာအမှောင်မချစ်ဘူးဒီလိုလူတွေကြိုးချပြောအလွယ်ဆုံးမဥကြညူရခမရဒီနေရာမှာညံ့သွားပြန်ပြီကြည့်ထားကျုပ်ဘလို့လုံးမလဲဆိုတာမိုးတောင်ကတနက်ကိုခါးကြားထုတ်ထည့်ပြီးတော့တပတ်လက်သားတွေခြံရံပြီးအောက်ထပ်ဆင်းသွားတယ်ဥကြညူကပြုံးနေပြီမင်းတော်ရဲဆိုရင်စူးစမ်းကြည့်ပါအောင်လေတကယ်တော့ရင်ဆရာခေါ်ဖို့ကျုပ်ကဝင်မလေးတတ်ပါအောင်အသက်က40နေပါ40လောက်ပဲရှိရုံပဲအနေရဝတ်စုံပေါ်မှာကုတ်အင်းကြီးရှိအဖြူကြီးပဲဝတ်ထားတဲ့အပြင်စပင်တူကက်ကက်ကိုနောက်မှအပြောင်သိမ့်ပြီးဖိထားတာကြောင့်နိုင်ငံသားအရှင်ကားတွေကမှောင်ကိုရာဇာရွေနဲ့တထက်တယ်သူကိုယ်တိုင်ကဒီပုံဒီစတိုင်မျိုးထွင်တာကျိနဲ့နေပုံလဲရတယ်မင်းနဲ့မယ်ဟာဟဲ့ကောင်မင်းကိုဆိုင်းမေးနေမှကြောက်လားကြားတာပဲဘာလို့မဖြေလဲမဖြေချင်လို့မဖြေတာပေါ့ငါတီကိုလာကြတဲ့ငါနာမည်ကိုတီးရယ်ငါ့ကိုဒီနေရာခေါ်ကြတဲ့ကသူငါ့ကိုတီးလို့ခေါ်တာဒီမှာဥမှုတာစကားတွေအပေါ်မပြောဘဲနဲ့ဘာဖြစ်ချင်လဲဆိုတာပြောကျိုးကခေါင်းညှိချင်ညှိမယ်ခါချင်ခါမယ်ကျိုးနာမည်ထပ်ပြောလိုက်တာနဲ့ခမရမပြေဆုံးသွားနိုင်သလားရှင်းလိုက်လားကိုလိုမင်းကိုကိုကငွေပေးမဲ့သူကိုမကြည့်မအောင်မစိုးရိမ်လားဖားလဲဘာငွေပေးမှလဲခမရကျိုးကိုအလကားပေးမှလားအလကားပေးမယ်ဆိုရောပေးမယ်ဆိုတာပေးရလောက်မသေးကြဘူးဦးမူတာခမရကြုတ်ထင်တာလောက်မဟုတ်ပါလား
ုံးနဲ့ခမရအလုပ်လုပ်မှာငွေနဲ့လားလေးနဲ့လားဒါပဲဖြစ်ဖြစ်မင်းလေးတန်နည်းနည်းပြင်မှုလို့မဲကွာလုံးဝမပြင်နိုင်ဘူးကျိုးအလုပ်လုပ်မှာခမရအနာမှာခြေစိုးလက်နဲ့ပြုတ်ဖို့မဟုတ်ဘူးတချင်းဆိုပြဖို့လည်းမဟုတ်ဘူးခမရညညောင်းတာတာလိုချင်လို့ရှင်တီဗီမှာဆိုကြမပြောကြမယ်ကိုတွားကြည့်မင်းထက်ငါတို့ပြန်မယ်ဟာနင်းနေပါအောင်ကွာမင်းထက်ထိုင်ရမလို့ထားရမလို့ဖြစ်နေစဉ်နေစွမ်းအင်ဟာထပီးသွားပြီထိုးစင်မိုးတောင်ဟာမျက်စပစ်လိုက်တော့သူ့ဘေးကတယောက်ကထမြောက်တစ်ချောင်းထုတ်ပြီးတော့လှစ်ခနဲ့ပြစ်ပေါက်လိုက်တယ်မင်းထက်အလက်တစားအော်လိုက်မိရဲ့နေစွမ်းအင်အော်တန်ကြတာနဲ့ရှောင်လိုက်ပြီးပြီဒါကခေါင်းပေါ်နဲ့ဖြတ်ပြေးပြီးတကားပေးနေမှာအရှင်ပြပြနဲ့စိုက်ဝင်သွားလေရဲ့တယောက်ကနေစွမ်းအင်ကိုချောင်းနဲ့ခုန်ကန်တယ်တယောက်ကလက်ထပ်ဘက်ကနေပိတ်ကာတယ်လို့ဝစစ်တူနဲ့ဖြတ်ရိုက်တယ်ဘလို့မှမလွတ်တော့မှန်းသိပြီးတော့မင်းထက်ဟာကနေဖြစ်သွားတယ်သူတို့နေစွမ်းအင်ဟာပြေးကန်သူရဲ့ခြေအောက်ကိုငုံဝင်နေထိုးနာကြောဘက်ရောက်သွားတဲ့ထိုးသူဘက်ကိုခြာကနဲ့ပြန်လဲပြီးတော့ခစစ်ကိုစောက်ကန်လိုက်တယ်ဝစစ်နှကြောင်နဲ့ကြက်ချီကဝှေ့ရိုက်ပြီးတော့ရှေးဘက်လာတဲ့တယောရိုက်ချက်အောက်မှာတစားကန်ဖြစ်သွားတာကြောင့်အော်တန်နတီထွက်ပေါ်လာပြီးသွေးဝင်ဆွင်ထွက်လာတယ်ရက်မိုးတောင်ဝေါကနဲ့ထရပ်ပြီးတော့တားလိုက်တယ်သူ့ကိုမှသွေးဆက်တွေစွန်းနေပြီသူ့အသေးဝါးစံအမျက်စစ်စေးပြီးတော့အကြောင်းပြန်မိုးတောင်ကအစမရွယ်ပြက်ရင်းတွေမျက်နှာရောမတိတတိအပြုံနဲ့ခြုံလာတင်ပြီးမှနေစွမ်းအင်ဖန်လှဲ့တယ်။မင်းပြန်ထိုင်မှာကိုရူအေးဆေးဆူနေတာပေါ့။ကျုပ်လက်မခံတော့ဦးမိုးတောင်လာခဲ့တော့ကတော့ခမရကျုပ်ကိုပဲအဲဝတ်တောင်မတန်တဲ့ရွှေခွက်လိုယူဆအနေထား။ကိုရောကျုပ်ကတသိန်းတဲ့ရွှေခွက်မှတီးသွားပြီ။သူတို့ထက်ကျုပ်မတိုင်ဟောဟိုမှာပါဝတယောက်ဟာကျုပ်ဖြစ်နိုင်တယ်လို့တိတ်ဆိတ်စွာသိဆုံးသွားနိုင်တယ်။အဲ့အထီးလက်ခံလား။မင်းအတွက်ရောကြည့်ပေးရမယ်ပေါ့။ဟုတ်တယ်အဲ့လိုလူရင်းတူရှင်မှာကြိုက်တာကိုလူတယောက်ကမင်းကြောက်တေမလားရှင်မလားမသိရသေးဘူးဒါကြုံးနဲ့မဆိုင်ပါဘူးငါချန်နေမှာပဲဆိုရင်ခွေးနဲ့ရှူတိုက်တာခမရကောင်းပြီမင်းကိုရောက်ကြည့်ပြီမယ်အလုအဆဆွေးနွေးရအောင်ထိုင်ကျုပ်ဒီနေ့စမ်းသပ်မရှိတော့ဦးမိုးကပေးမဲ့ငွေကိုပေးပါမိုးတောင်ကနေရာမှာပြန်ထိုင်ချပြီးတော့မင်းအဲ့လောက်မတောင်းတူစင်ုံတင်နေဒါငါရဲ့ပိုင်နဲ့ငါလက်ထောင်ငွေရောအလွယ်တကူမရနိုင်ဘူးတိတ်ရတာပေါ့ဒီမှာဦးမိုးတောင်လူတယောက်ကိုတနက်နဲ့ချိန်ပြီးမှအနိုင်ယူတတ်တယ်ဆိုရင်ခမရလက်ထဲကိုတနက်မရောက်သေးတဲ့ခမရကြုတ်ကိုမနိုင်ဘူးဆိုတာမယုံရင်စမ်းကြည့်လိုက်စမ်းတခုတော့ရှိရဲ့နော်လမ်းဘက်ပစ္စည်းပဲမဲ့တစ်ခါအယောင်တင်တစ်ခါတန်ကြီးတက်တယ်ခမရတနက်ထက်ကြုတ်ကဥသွားရင်တော့ကြုတ်ကတီးထက်ရမ်းကျင်ရိုင်းမှာကိုကလည်းတနက်တွေပါပါလာတဲ့အထိပတိပခဖြစ်ဖို့တော့မလိုလားပါဘူးကောင်းပြီမင်းလိုချင်တဲ့ငွေကိုကိုပေးလိုက်မယ်ဘယ်တော့မင်းပြန်လာမလဲအလုပ်ရှိရဲ့တပတ်ခါ Okay တထောင်နဲ့တအုပ်ကိုချက်ချင်းရောက်လာတယ်။မင်းထက်ကကပြကရာကောက်ယူတယ်။ပဲလက်ဝိုင်းဝန်းနေတဲ့တားရဲ့မျက်လုံးတွေရောသူကယူမဆိုင်စွာနေရဲဝါပဲ။မင်းကမိုးတောင်ရဲ့လူတက်လား။တက်တယ်ဟာဟာခမရလူဝယ်မှာလားပစ္စည်းဝယ်မှာလား။ယူမှာတော့ပစ္စည်းကိုပဲ။ဒါမဲ့လူကြီးမှဖြစ်မယ်။ဒါဆိုရတယ်။ကျုပ်ပစ္စည်းကျုပ်ပြန်နေတယ်။ဒီလိုမလုပ်နဲ့လေ။ပန်သားဆိုရတရုတ်ဝါကြီးကသူ့လက်ဖောင်ပါဝင်နေအတချီကိစ်ကိုလမ်းဖိလိုက်တယ်။သို့တော်နေစွမ်းအင်ဟာတိတ္တောက်လို့အောင်ဆက်ယူပြီးတော့ပန်တားကြီးလက်ဖမိုးဖိလှန်ပြစ်လိုက်တယ်။ပြစ်ချလိုက်စမ်းတနက်တစ်ဆင့်နဲ့ငါမသိဘူးဆိုရင်မင်းတို့ဆရာမရှင်ဘူးဆိုတာမြင်သွားမယ်။ထဲလိုက်စမ်းလက်ကအဆမတန်နာကျင်နေပြီမို့ပန်တားကြီးကလှမ်းအော်တယ်။တနက်သမားကတနက်ကိုပြန်ရောက်တယ်။သို့တော်နေစွမ်းအင်ဟာတနက်လက်ကရောဘယ်လက်နဲ့ပင့်ရပြီးတော့ညာလက်နဲ့မျက်နှာကိုထိုးချလိုက်တယ်။တနက်ကအခန်းတော့ကိုလွင့်ထော်သွားတယ်။ထိုးသူနောက်ကိုရင်းရိုင်လန်းကြပါတယ်။ဟဲ့ကောင်မင်းညညရဲ့နေစမ်းငါရှိမှတနက်တွေနဲ့ကိုယ့်ကာတိတ်မလုံးနဲ့ငါကိုမှဘာလဲနဲ့မှဆောင်မလာအောင်အဲ့တော့သဘောပေါက်အားလုံးငြိမ်ကြပါရယ်ပန်နာကြီးကသူ့လူတွေကိုမချိမနှက်ဝှေ့ကြည့်ပြီးလက်ဖွားကိုစုပ်နေနေစမ်းတနက်ကအတန်တိတ်ပြောင်းတက်ထားတာမဟုတ်နေရတကပြစ်လို့မရလူရင်မလဲသူ့လူတွေအနေအထားမတက်တော့ကိုယ်အတော့မကြတာလူသိရတဲ့အဖြစ်သူ့တို့အယောင်းပဲဖြစ်ပါပြီဒါနဲ့မောင်းဝင်းနဲ့ပဲပြောပါအောင်နေစွမ်းအင်ဘယ်လောက်ပါလဲအနီး14ပွင့်ကျုပ်ကအဖြူမာတာအဖြူ10လုံးနေရပေါ့ဘလောက်တဲ့လဲ150ပန်နာကြီးကပစ္စည်းတွေကိုကြောက်ကြည့်မှတ်မလို့နဲ့တေချာစစ်တယ်အဖြူတွေတိတ်မကြိုက်ဘူးဒါမဲ့ပေးလိုက်ပါမင်းဆရာကိုပြောလိုက်ကျုပ်ဆရာမဟုတ်ဘူးအလုပ်ရှင်ပန်နာကြီးအန်အော်တယ်လို့တစ်ချက်ကြည့်ပြီးတော့ထားပါတော့သူ့ကိုပြောလိုက်ပါအဖြူတနက်ရတလောက်လိုချင်တယ်စိုက်စီးပေးမယ်လို့ငွေအပြည့်ကိုကြည့်ရင်နဲ့မိုးတောင်တဟားဟားရည်နေရယ်ငါကကြောက်အကြောက်ဘာမှမသိကောင်ဘာမှမဟုတ်တဲ့ခါတွေထည့်ပြီးတော့အယူလို့လွတ်လိုက်တာ
ပန်နာကြီးကပြောတဲ့အတိုင်းပဲပေးလိုက်တဲ့လေ။ငါဖြုတ်ချလိုက်ပြီမဲ့။ तू ကခွေးချိပုံမှာမကြပဲနဲ့။ပန်းမှုရပေါ်ကြသွားတာရော။ပျော်စမ်းဘာတွေဖြစ်ကြပြီလဲ။ဒီကောင်လက်ကတော့တကယ်ရင်နေစရာ။အပြောလဲရိုင်းနေ။ဘာကောင်ပြည့်ခရီးမဆိုင်တတ်တာ။ငါတို့အဖွဲ့ထဲမှာဒီလိုကောင်မျိုးတယောက်ရှိရင်ပြီးပြီ။ဒီလောက်အထင်မကြီးပါနဲ့ဆရာရဲ့။တတောင်ထက်မြင့်တဲ့တောင်ဆိုအမြင်နဲ့ရှိပါတယ်။ तू ထက်တော်တာမတွေ့သေးလို့ तू တော်နေရပါ။ငါလည်းအဲ့ဒါပြောပါလေ။ तू တော်တယ်ဆိုမင်းလက်ခံရင်မင်းသူ့ထက်တော်အောင်ကြိုးစား။သူနဲ့ကျွန်တော်ရှင်းချင်ပါတယ်။ဆရာခွင့်မပြုလို့။မိုးတောင်ရှိလိုက်တယ်။ငါခြေတစ်ဖက်အတုတဲတာကသူသိပေမဲ့တစ်ဖက်ကအကောင်းတိုင်းပဲလို့ထင်နေရင်တော်သေးရပါကွာ။ထခုံလိုက်မှနှစ်ဖက်လုံးအတုမဲသိသွားရင်ဘယ်လိုလုပ်မလဲ။ဒီကောင်မမနေလဲ။ဂိတ်ဟောင်းနောက်မှာတွေ့ရဆရာ။စမ်းကြောင်းမှာတော့သူ့ဆွေမျိုးတယ်။ဟဲ့ကောင်လေ။ငါလိုချင်တာတစ်ခုတည်းလေ။မင်းတို့အဲ့ဒါကိုဟိုကောင်နဲ့ကြွာတာ။မေးလိုက်ရင်လိုချင်တာတက်ခနဲ့မရအောင်။အတိအကျမသိလို့ပါဆရာ။မသိမသိဘူးပေါ့ကွာနန်ချက်ကူနဲ့မင်းဒီကောက်ရှာအလို့ရှိရလို့ပြောပြီးတော့ပန်းအောင်ခေါ်ခဲ့သူမလာနိုင်သေးဖိနေလာမလဲအတိအကျမေးလာငါထင်တယ်ပန်နိုင်ရို့အုပ်စုဒီကောက်လက်လွတ်ခံမှာမဟုတ်ဘူးကိုရဲရောက်အမြန်ဆုံးကြုံတွင်းထားမှာအမေမင်းကအိမ်တွေပါရွေးလို့ပါလားမီးနဲ့ပါနဲ့ဘလောက်ပေးရလဲမင်းထက်ကပေး20ပြင်တော်တို့မို့အိမ်လုံးလေးကိုနန်းတော်ရဲ့ရောက်နေသူလို့တန်တော်လှဲ့လေကြည်နေတယ်အိမ်ပေါ်မှာကျုံစပွဲတလုံး၊ကျင်းကလထိုင်တလုံးနဲ့ရှိုကစ်ပူပူလေးရဲ့မှာ TV တလုံး၊အောက်ဆက်နှလုံးမှန်ပိတ်မထားတဲ့ရှိုကစ်ပထမတက်တဲမှာဒီအတိုင်းထည့်ထားတယ်။တဲအိမ်လုံးပစ္စည်းကအဲ့ဒါပဲ။မင်းကလည်း TV ဝယ်ပြီးတော့ TV အိမ်ပါမဝယ်ပေါ့ကွာ။စပွဲကင်းတို့ကလထိုင်ကျောမီရောခန်းစီကိုအယောင်လက်လာလေးတက်လေ။နေရနေမှာပြောင်နေမဲ့အစားပိုစတာတွေဝယ်ကက်ပကြီကားလေးတွေဝယ်ချိတ်။အခန့်ကအကျဉ်းကတင်လေးပါလေးလည်းဝယ်မထည့်ထားဘူး။ဖျောင်းပစိုးပါလေးလည်းမခင်ဘူး။မင်းထက်မင်းပါစခဏပိတ်တာစမ်းငါပိတ်ပြရမလားငါတခါရက်ပြေဆုံးတော့ပြောတာဒါမှမဟုတ်ကိုမစီစီတဲ့ရည်လဲမိမတယောက်ကောက်ယူလိုက်မင်းလည်းဒီလိုပဲကောက်ထားတာလားကောက်ရတော့ဟုတ်မလားလမ်းပေါ်ပစ္စည်းမဟုတ်တာမင်းလိုကောင်ကြီးစားထားနေလဲမဟုတ်ဘူးသဘောကျအတွင်းချက်ချင်းယူပစ်လိုက်လို့ပြောတာငါဆိုလေထားရဘာမှမပူရအောင်မိမရွာနဲ့အိမ်တန်းကားတာမင်းလိုအိမ်ပိုင်တော့မဟုတ်ဘူးငါမိမတိတ်တော်တာကွာငါပြင်ဆင်ထားတာကော့ကြော့နေရပဲခုလဲအိမ်ပတ်မရှိပါဘူးဒါမှမင်းလာကြည့်ပါလားလိုက်မကြည့်တော့ပါဘူးရှုံပါတယ်အဲ့လောက်တော့ရဆိုလဲမင်းမင်းမှာငါခဏငါလေငါအိမ်မှာပြေဆုံးသွားရင်ပြန်ပေးမယ်ဟိတ်ကောဒါတော့မထင်နဲ့ငါမှရှရပါထားလေးပဲရှိတာမင်းလက်ကောက်อยู่ပေါ့မင်းမှာဘာလုပ်ဖို့လဲကွာမင်းလို့ပွားစီပွားစီဝေဖန်တဲ့ကောင်မျိုးအိမ်လာရင်ဝေဖန်စရာမရှိအောင်ပြင်ဆင်ပေးရောမယ်ပတ်စံချီးဖို့လာလို့နော်တီးခန့်နေရမဟုတ်ရင်တော့ဘာဖြစ်လဲအလုံးလုံးပြီးမှပြန်မှာပေါ့ကွာမင်းတကအိတ်ခန်းထဲမှာနေရာတကျခင်းချင်းပြစ်စင်ပြီးမှနေဆွမ်းအင်ရှီမှာလာထိုင်ပြီငါ့ကိုတသောလောက်ချီးဆက်မှာမိမမွေးကနေနေတော့ဘာမှမမေ့ရလဲမလုပ်ဖြစ်ဘူးရေခန်းနေပြီမိမဘယ်နှစ်ယောက်ရှိပြီလဲနှစ်ယောက်ခွဲဘာလဲနှစ်ယောက်ခွဲအပြင်မှာနှစ်ယောက်ကွာဘိုက်ထဲမှာတစ်ပိုင်းလူမှမဖြစ်သေးတာမင်းကို့မှာမယားရီသားရီနဲ့လုံနေတာထောင်စော်နေနဲ့မင်းတခုခုဖြစ်သွားရင်သူတို့ဘယ်လိုလုပ်မလဲရှူထားတော့မိမငငယ်လေးအလားအပါလဲကြိုက်သေးကိုကလေးတို့ရောအလားပြတ်မှာဆိုလို့နှုတ်မတိုက်ချင်တာနေပါတော့မင်းတို့ဒီအလုပ်တွေမလုပ်ဘူးအဲ့ကောင်မလေးကမတားဘူးလားတတိထားပါလို့တော့ပြုတ်ရှာပါတယ်ရော့ဈေးဝယ်လာအဲ့ဒါပဲကြံတယ်တသောင်းတော့ကြော်မှာပါအကုန်ယူပါမင်းစားဖို့ခြံထားအောင်လေငါစားခဲ့ပြီပြီယူသွားမင်းဒီရဲ့အပိုင်ဘာမှမလုပ်ရနဲ့နော်စစ်စေးရေးတွေကကြက်တယ်ငါတကောင်ကျွတ်ဘာဖြစ်ဖြစ်ပူစရာမရှိဘူးမင်းဦးမိုးတောင်နဲ့ရောအဆင်ပြေလားဆိုရင်အဖြူအနီစုငါလုပ်တယ်အမှုန့်လုံးဝမလုပ်ဘူးသူကမကြင်နဲ့ကြောက်လေမကောင်းမှုလုပ်တာချင်းတူပေမဲ့မူးရစီပါတော့ငါဘယ်တော့မှမလုပ်ဘူးငါအဖေကအဲ့ဒါကြောင့်တီးခဲ့ရတာငါလူလူတွေအများကြီးပြန်ပွားကုန်မှာမျိုးလဲငါကြောင့်မဖြစ်ရဘူးဒါကြောင့်သူတို့ငါ့ကိုတိုက်နေကားနဲ့ဖျားရတာတော့မှငါလက်မခံခဲ့တာမင်းခံယူချက်ကကောင်းပါတယ်ဒါမဲ့အန်ဒီရဲ့ကြီးရဲ့ဆိုရင်တတိယထားငါမင်းအရေးချင်းရှိတဲ့အတိုင်းကြီးပွားတုတ်တာသူတို့နဲ့တွဲပေးလိုက်တာငါကြောင့်မင်းတခုဖြစ်သွားမှာစိုးရိမ်နေ။ငွေတငယ်ချင်းမဟုတ်ပေမဲ့လမ်းပေါ်ရောက်ပြီးဆိုကြရတွဲဖက်ပြီးတော့ပြေးပေါ်ပြေးဖက်သူ့ထက်တာကမင်းထက်ကဖွဲ့ရပြီသား။ဟိုအလုတ်ဝင်လို့ဒီအလုတ်ဝင်လို့နဲ့ဝင်ဝေပြက်တယ်သိမရှိ။ပွဲရဖို့ကိုအားနဲ့ကိုရုံးကန်ငွေရှာရင်သူနဲ့လက်တွေမိွားတာဖြစ်လေရဲ့။ပွဲရပြီးသွားတဲ့အချိန်မှာငွေကိုရေလိုတုံးလိုက်လာနေတော့အစိုးရဝင်တဲ့လုတ်ဖို့စိတ်မကူးတော့ပဲရောင်းတောင်ပေါင်တောင်ဖြစ်သွားခဲ့တာ။ခုကြတော့ဖြူလို့လည်းမရမဲလည်းမမဲခြင်းမောင်ကူလောကထဲမှာလက်တူလက်တောင်းနဲ့သူ့အဖြစ်ကအထက်မရအောက်မရဒါနဲ့ပန်တာကြီးတို့ဘက်ကလည်းမင်းကိုအလံပြပြထားဆိုသူကသူဖြူဖြူမမဲစိတ်ဝင်စားပါဘူး
မင်းပါစိတ်ဝင်စားလဲစာဝတ်နေပြည်လဲဖို့ပဲဒါပေမဲ့ဖြစ်လာတဲ့အဆောင်ရောင်တွေမလိုချင်ဘူးမင်းငွေရရင်ဘာလို့မလဲအဖြူနဲ့အနီကမ်းမယ်နိုင်ငံเจ้าဝယ်လက်တွေလည်းမထည့်ဘူးသူတို့မှတကယ်ပြရကွာပြီးတော့မင်းကကျွမ်းလို့လားဘယ်သူမှစင်ကဲရွှေကဲကမီရောမွေးလာတာမရှိဘူးဒူးဆိုင်ကောင်ကစိတ်ဝင်စားအောင်ဒါပေမဲ့လူတွေဘယ်လောက်ထိကြော်လာစားတော့တယ်လဲဆိုတော့စိတ်ဝင်စားတယ်အဲ့လူမျိုးတွေငါ့အောက်မှာပြားဝတ်သွားတာကိုကြည်နေတယ်ငါတော့သူတို့အမြင်နိုင်နေအောင်ကြိုးစားမှာပဲနေစွမ်းအင်နာယူကြည့်ပြီးတော့နေရထလိုက်တယ်နေရောက်အတူထွက်ကြပြီးတော့နေစွမ်းအင်ကအင်ကိုတော့ခတ်တော့အင်လေးကိုမင်းထက်ကြည့်ပြီးတော့ကြည်နေသွားတယ်ဘာဖြစ်ဖြစ်ကိုယ်တငယ်ချင်းတရားဒီလိုအချိန်လေးနဲ့ဖြစ်သွားတော့ဝမ်းသာရတယ်သူ့မှာဒါခလေးနှစ်ယောက်ကြော်နေပြီဘာမဟုတ်ညမဟုတ်ဖြစ်နေတော့နာယူကြည့်တော့ညနေ9နာရီခွဲတန်းစင်ထဲမှာလူရရှုပ်လာပြီစောင့်နေတဲ့သူကမလားနေစွမ်းအင်ခုံတန်းလေးပေါ်ကထလိုက်တယ်ထီးလေးတွေကွယ်လို့တမျိုးဘသူကြည့်ကြည့်ခယူးမဆိုင်စွာချစ်သေးသီးနေကြတဲ့စွန်တွဲအသီးသီးခုံတန်းလလလေးကိုကြော်ဖြတ်ပြီးတော့သူပန်းကျန့်အပြင်ကိုထွက်လာတယ်။ပန်းကျန့်တကောင်ကမှစီကရက်လိတ်ကိုတောက်ရင်ဒီဘက်ကိုပြန်အလဲသူ့ရင်ခွင်ထဲကိုတိုးတိုက်ဝင်လာတဲ့အထီးတွေ့ရမင်းကလေးတယောက်မှသူ့တိလိုက်တယ်။ဒုက္ခပါပဲညှိကုန်တော့မယ်။ဒီမှာဒါလေးခဏနော်။သူ့လက်ထဲကိုတစုံတရာထိုးထည့်ပြီးတော့မင်းကလေးကတေးလူမျိုးပါပြေးထွက်သွားလေ။ကျင်ပေါင်းမီချင်းကက်ကတ်တူလေးနဲ့စပင်းရှိရီကိုခမင်းမြမစုစည်းထားတဲ့မင်းကလေးပုံစံကိုနောက်ကလိုက်မကြည့်ပဲမြဝန်းထဲမှာကြံနေခဲ့တယ်။ဟို sorry ဗျာတောင်းမှမာတယ်။တံမာထွားကြတဲ့လူတယောက်နဲ့ခတ်တတရှိလူနေရပန်းကျန်တစ်ဖက်ကိမ်မှာလူချင်းခွဲလိုက်ကြတယ်။လူထွားကသူ့နဲ့တတရပြေးလာပြီးတော့နှစ်ယောက်ကမိန်းကလေးပြေးသွားရင်တော့ကိုတစ်ဖက်ကပတ်လိုက်တယ်။သူ့လက်ထက်ကင်မရာအသေးစားလေးကို check-in နဲ့ထိုးထည့်ပြီးတော့ပြေးလာလူထွားခြေကိုထန်လိုက်တယ်။လူရမကျေနပ်ပေမဲ့သူ့အေးနဲ့သူမို့ခြေတစ်ဖက်ထော့ရနေပဲဆက်လိုက်သွားတယ်။နေစွန်းအင်စူးလေးတွေပါတဲ့ဆောင်ဆောင်ပေါ်လုံးကွင်းလေးရောင်းနေရဲ့ဈေးတင်တာလှစ်ခနဲ့ကပ်ပြီးတော့တလုံးကောက်ယူလိုက်တယ်။ရှေ့ရတယောက်ခြေောက်ကြားထဲပေါ်လုံးဝင်သွားတာကြောင့်ဟန်ကျက်ပြတ်သွားစဉ်နောက်ကတယောက်ကအရှိန်မထိန်နိုင်မဲဝင်ဆောင်မိရဲ့ထိုးနောက်လူစီကားချိန်မှာဘေးလူတွေကထိမိပြီးတော့ရှုပ်ထွေးသွားတော့တယ်။ဒါဘသူပြစ်လိုက်တာလဲ။ပေါ်လုံးတန်ခမလည်းရွေးဝယ်နေသူတွေဝိုင်းဝိုင်းလည်နေရမို့သူ့ပေါ်လုံးဘလို့ဘလို့ချန်ပီယံရောက်သွားမှမသိပဲပန်ရှင်မဲ့နေပေါ်လုံးပြေးတောင်းရတော့တယ်။အကိုပေါ်လုံးမှာကွာဒီမှာရွေးနေကြရင်ပုတ်ပြူကြည့်ရင်လည်းလိမ့်သွားတာဖြစ်မှာပါအကိုတောင်းမှမာတယ်နော်ရှုပ်ရှုပ်ထွေးထွေးတွေဖြစ်ကုန်ကြတဲ့သူတွေကိုကြည့်ပြီးတော့နေစွန်းအင်တယောက်ထဲပြုံးလိုက်မိတယ်အိတ်ထဲလက်နိုင်လိုက်တော့လက်တဝါးစာကန်ရှိရဲ့ကင်မရာပြားလေးကိုဆန်းလိုက်မိတယ်သွားပြီမင်းလိုချင်ငါ့ကိုရှာပြီးတော့လိုက်ခဲ့ပြီးတော့မင်းကလေးရေပြေကွင်းထဲဝင်နေတဲ့အရာဝတ္ထုကလှုပ်ရမ်းနေရဲ့တစ်စက္ကန့်နှစ်စက္ကန့်သုံးစက္ကန့်လက်ကုတ်တန်ကကျောနောက်ကနေထွက်လာတယ်နေစွန်းအင်လှဲ့မကြည့်နောက်ထပ်မှုထုတ်လေးတစ်ထုပ်ထပ်ရောက်လာတယ်သူထပ်ပြစ်လိုက်တယ်နောက်တစ်ထုပ်ရောက်လာတယ်ပြစ်ချက်ကတစ်ချက်နဲ့တစ်ချက်ဇက်တိုက်ဖြစ်ပေမဲ့ပြစ်မှတ်ကကွက်တိတကယ်တော်ရယ်ကွာမင်းဘယ်တော့မှတနက်ပြစ်ကျင့်နေရလဲနေစွမ်းရင်အန်အောလောက်ပါရဲ့မိုးတောင်ကိုယ်တိုင်သူနောက်ရောက်လာတဲ့အဖြစ်ကိုနေစွမ်းအခူးမဆိုင်စွာတနက်ကိုထမ်းပြီးရှောက်ထောက်သွားလေမိုးတောင်ကနေစွမ်းရင်တော့ကအသာလိုက်ရင်ခါးကြမှာထိုးတာပြစ်စတိုးစူးဆိုင်ကြည့်လေဒီကောင်ဒီလောက်ထိအစွမ်းထက်နေပြီလားသူတွေးနေစမှာပဲနေစွမ်းအင်ကတနက်ကိုဆွဲထုတ်ပြီးတော့လေအိတ်လေးတွေစီကိုထိုးချိန်လိုက်တယ်။တနက်တန်အောင်ပောက်ကွဲတန်တွေပါစူညံသွားတယ်။ခမရကျုပ်ရှိရဲ့နေရာဘာလာလို့လဲဦးမိုးတောင်။မိုးတောင်ခြောက်တစ်ချက်ဟန့်ပြီးတော့မင်းနဲ့ကိုဆွေးနွေးစရာရှိလို့နေစွမ်းအင်ကားပေါ်ခဏလိုက်ခဲ့ပါ။ကျုပ်တို့ပြေးလဲအကျိုးရှိမှာပါ။ခမရချင်းချောက်နေရလားဦးမိုးတောင်။ဘယ်ဒီလိုဟုတ်မလဲနေစွမ်းအင်မင်းရှိရဲ့နေရာဒီကိုရန်ရောက်လာပြီးတော့ဖိတ်ခေါ်နေရ။လုံးဝချင်းချောက်မပါဘူး။ညီနိုင်နေတဲ့သဘောပေါ့။ဘာဖြစ်လို့လဲ။အမောင်မကြောက်လို့တိုးဝင်လာပြီမှာ။ပိုးဆုံးချိုဖမ်းပြီးတော့မီးအိမ်ဆယ်ကိုမကြိုးစားနဲ့။ဘသူမဆိုကိုလိုအပ်တဲ့အရာတံမိုးအကြီးဆုံးမှာပဲဦးမိုးတောင်။ခမရအတွက်မောင်လေးကောင်းလေးပဲဆိုတော့အမောင်ကလှနေမှာပေါ့။ဒါဆိုမင်းကဘာလို့လိုအပ်လဲပြောလေ။ဦးမိုးတောင်ခမရပြောတာရောကျုပ်စိတ်ဝင်စားအောင်။စကားတစ်ခုနဲ့ထပ်ကတကမပြောနဲ့နေဆိုင်။မင်းဘဝမှာမပြည့်စုံတာလည်းအများကြီးပဲ။တကယ်စီးစဉ်ဥစ္စာကိုမင်းခံစားဖို့တော့ရင်ခုလိုမျိုးရောက်ရဲနိုင်တော့မှာမဟုတ်ဘူး။မင်းရဲ့တွက်လက်ထက်မြင့်မှုတွေနဲ့ဘဝကိုအများကြီးပြည့်စုံအောင်ဖန်တီးနိုင်နေတာအချိန်တို့အကျိုးရှိစွာအသုံးချလိုက်စမ်းပါနေစွန်းအင်ဟာကူရှင်ခက်ရှော့ရှော့မိနေရတဲ့ကားတကားကိုကန်ဖွင့်လိုက်တယ်ဘင်းပြူမကိုကျုပ်ဖယ်တော့မှမလုပ်ဘူးဦးမိုးတောင်တခါလေးပြောလိုက်မယ်ဒီကိစ္စနဲ့ပတ်သက်လို့ဘယ်တော့မှထပ်မဆွေးနွေးနဲ့ကျုပ်ဟာမကောင်းမှုလုပ်ချင်လို့မယ်လူဆိုးတယောက်ဖြစ်ချင်ဖြစ်မယ်အရာရာကျုပ်ဆန္ဒအတိုင်းပဲမင်းဆန္ဒအတိုင်းပဲကိုရိုးဘက်ကဖြစ်စေခဲ့တာမင်းသိပါတယ်ကူလည်းအားလုံးမင်းသဘောကျဖြစ်ရမှာပါအစီရဲနဲ့ဒီတက်တံမှာမင်းလှောက်ရှာခဲ့မြတွေတဲ့အများကြီးတာစီရမယ်စိတ်ကူးမလုံးနဲ့နေဆိုရင်
ဟိုဘက်ကလှူရှာမဲ့ type ကိုငါတွူပြီးသားတယ်သူတို့မှအထူးလေးကျင်လာတယ်မကိုကောင်းနှကောင်းပါတယ်ဒီကောင်းနဲ့တကယ်ကြေးစားတယ်ထားမတင်ကားလို့ကိုတို့ပွဲစားဖို့ထိတ်မလို့သေးပဲနဲ့ထားတာဒါမဲ့မင်းသားပါမယ်ဆိုတော့လှုပ်ရဲတယ်ဘာမှလှုပ်မှာလဲသူတို့ကတော့ညီနောင်မှလှုပ်ချင်တယ်ဒါမဲ့ငါတို့ရွေးခိုင်းတယ်တရားယူတဲ့နေရာကိုသူတို့လာလိုက်မယ်မယွေးနဲ့သူတို့ချင်းတဲ့နေရာပဲတွားလိုက်ဘသူတွေလိုက်မှာလဲမင်းကြိုက်တဲ့ကောင်ကိုခေါ်ပါကောင်းမီတခုတော့ရှိရဲ့အောင်မြင်မဆိုတာကြုံမလို့ခြင်းကိုပွဲပြရနဲ့ရမှာဖြစ်မယ်ထိုက်တဲ့လောက်တော့ဖြစ်ရမှာပေါ့ထောင်မင်းပူဖို့မလိုပါဘူးနောက်တစ်ခုရှိသေးတယ်ဒီအယောင်ဝက်မျိုးကျုပ်ကနောက်ထပ်တိုက်တော့မကြိုးစားနဲ့ဒါနောက်ဆုံးပဲမင်းလိုလိုဘသူအောင်ကျိုးတုတ်ခံလို့ရမှာမလဲကားထဲမှာစီကရက်မီကိုတွေမှောင်မိုင်းသွားတယ်မီကိုတွေလွင့်ပြဲသွားချိန်မှာနေစွမ်းအင်ကားပေါ်မှာမရှိတော့ဘူးကားပြင်မှာရက်နေရလူတွေကားထဲကိုပြန်ဝင်လာကြတယ်အစင်ပြေလာစီရတော်တော်မလွယ်ကြောပဲဒီကောင်ထက်ကံမို့တိတ်တော်မလွယ်ဘူးနောက်ထပ်ဆိုတာလိုပါသေးရဲ့ဆရာအခုပါလာရင်ပွဲသိမ့်ပါတယ်အလုပ်ဖြစ်မှာမနေမနော်ရင်သူပိုင်း85000ခန့်တော့တည်ကြတဲ့လောက်ဖြစ်နေပြီလေခေါင်းဆွဆွဲတာအဖြူအနက်ကန့်လန့်စင်လက်ရှိနဲ့ဘောင်းမရှိအနက်ကိုဝက်လိုက်တယ်တမက်နဲ့ပေါက်သားတစ်လက်ပါတဲ့ခပတ်ကိုဆွဲပတ်လိုက်တော့လက်နက်နဲ့ခပတ်ကကိုပေါ်မှာအံဝင်ခွင်ကျမေဆွမ်းအင်စီကရက်တစ်လိပ်ထုတ်ပြီးတော့မီးညှိရဲသူစီကရက်ကြိုက်တယ်စေးသမမဟုတ်ပဲနဲ့စီကရက်ကိုကြိုက်တာတသက်ပဲအိမ်တကားတော့ယူပြီးတော့တကားပိတ်ဖို့တတိယရာကြောင့်အိမ်ခန်းထဲပြန်ဝင်လာတယ်ခေါင်းရပြတင်းတကားကိုပိတ်ဖို့သို့တော့သူအခန်းထဲဝင်လိုက်တာနဲ့မှုရက်နဲ့တမျိုးကရောက်လာတယ်အိမ်ခန်းထဲမှာအဝတ်ပြူရယ်အဝတ်စင်တွေမရှိချိန်မှာတော့အင်ဂျင်လေးငားတယ်ချိန်ထားတယ်အခန်းထဲဝေ့ကြည့်လိုက်စင်မှာသူ့မျက်စိရှိမှာမှန်ရောက်တစ်ချက်လင်းကနေဖြစ်သွားရာနေစွမ်းအင်တူးတစ်ချက်ကွေပြီးတော့ခုန်တက်လိုက်တယ်သူ့ကိုယ်ပေါ်တက်တဲ့ကိုတက်သွားတာနဲ့ရိတ်ခနဲ့ဖြတ်ဝင်လာတာခြေပြားတစော။နှစ်ယောက်ကျမ်းပြင်ပေါ်မှာခြေယောက်ထမရနဲ့ခြေပြားတစ်ဖက်သူ့ခါစက်ကိုဝင်လာတယ်။သူ့လက်ဝါးနှစ်ဖက်ရှက်ပြီးတော့ဘေးဆောင်ထောင်ပြီးလက်ဖနှောက်နဲ့တွန်းထုတ်ပြစ်လိုက်တယ်။မျက်နှာကိုလက်သေးချက်တွေစက်တိုက်ဝင်လာတယ်။နေစွမ်းအံရှောင်လိုက်ပုတ်ထုတ်လိုက်နဲ့ကိုယ်ဖြတ်ခနဲ့လဲပြီးရန်သူကိုဝင်ပူးလိုက်တယ်။ချက်ချင်းပူပြစ်လိုက်တာကြောင့်ရန်သူမစုတ်အားပဲဖြစ်သွားတယ်။နေစွမ်းအံကကျောပိရတာဖြစ်ပြီးထိုသူဘက်ကိုတတောင်နဲ့တိုက်တယ်မျက်နှာကိုလက်သေးချက်တွေကစက်တိုက်ဝင်လာတယ်နေစွမ်းအင်ကရှောင်းလိုက်ပုတ်ထုတ်လိုက်နဲ့ကိုဖြတ်ခနဲ့လဲပြီးရန်သူဝင်ပူးလိုက်တယ်ရန်သူမစုတ်အားပဲဖြစ်သွားတယ်နေစွမ်းအင်ကကျောပိရတာဖြစ်ပြီးတော့ထိုသူဘက်ကိုတတောင်နဲ့တိုက်တယ်တစ်ဖက်ကအချင်းတွေပြည့်ရင်သွားတာနဲ့ချက်ချင်းပြန်လဲပြီးဒူးနဲ့ဆက်တိုက်ဖို့ပခုံးနှစ်ဘက်ကိုစုတ်ကိုင်းတော့ရှေးလျားတဲ့စပင်တွေဖျော်ပြဲပြန့်ကြနေတဲ့မိမလေးတယောက်သူမကြိုးလေးကော့ပြီးသူ့ရင်ခွင်ထဲပါလာပြီမဲ့ဖနှောင်းနဲ့ပေါက်ဖို့စူးစားလိုက်သေးတယ်။နေစွမ်းအင်ခြေကိုခွဲပြီးသူမကိုနောက်ကနေတအားဆွဲဖက်လိုက်တယ်။ဒါတိုက်ကွက်မှာဟောဒေါသဖြစ်ဖြစ်နဲ့တမင်အနိုင်ကျင့်လိုက်တာ။ဒီလောက်တောင်စွာရသလား။ရှင်ရှင်မယုံပါနဲ့အခုလို့ဘာလို့လို့ရမှာလဲ။မင်းကငါအိတ်ခံထဲကိုခိုးဝင်နေရ။မင်းနဲ့ငါတရားသဖြင့်ရှင်းပြပြီးပြီ။ငါနိုင်တယ်။ငါပြုသမျှမင်းနှုတ်ရမယ်။မင်းစွာလိုက်လား။ဒီလောက်ဆိုမင်းအစ်စ်မင်းသိသိမိလေ။နောက်ထပ်ငါ့ကိုတုတ်ပြန်လိုက်တော့မင်းယုံပါတယ်မပြောနဲ့မင်းကလေးငြိမ်ကြပါတယ်မင်းဘာတူလဲမင်းနေရာဖြေလीရှင်းစီကကင်မရာလာယူတာမင်းဟိုတနေ့ကပန်းချက်မှာဝင်တိုက်သွားတယ်မင်းကလေးလားဒါများမင်းပစ္စည်းပဲလိုချင်ငါ့စီမှာလာတောင်းလို့ရတာပဲဘာဖြစ်လို့ခိုးဝင်နေရလဲလူကိုတိုက်ခတ်လိုက်တာလဲအသေးသက်မဲ့ရန်သူတွေကြာနေရတယ်တောင်းမလို့လာတာပဲဒီရောက်တော့မှရှင်းမမရှိရဒီကမဆောင်နိုင်လို့ကိုယ့်အကူဝင်ယူဖို့ရှာနေရရှင်ဝင်လာတာလူတန်ကြတာနဲ့အပေါ်မှာတက်ပေါ်လိုက်တာပေါ့အဲ့ဒါမင်းသိရောမင်းမလို့စင်မလားလဲစင်လို့ရတော့မလားရှင်ပဲဘာဖြစ်လို့လဲဆက်ပြောလေရှင်ပါလာမင်းနေရလဲတယောက်တည်းဆိုပြီးတော့ထင်တိုင်းလောက်တာဒီကဘယ်လိုလုပ်အတန်ပေးရမှာလဲဘာဖြစ်လို့ဒီလောက်ရန်လို့နေရလဲကွာမင်းအဲ့လိုလုပ်နေသေးလောကလှုပ်မပေးဘူးလှုပ်ခါဆောက်ဆောက်ပြောတန်လေရောသူအသေးရပါတယ်ပန်းကျက်နေမှာတော့ကမင်းကလေးတယောက်စုံတာရောသူတိလိုက်တယ်မျက်နှာကိုလည်းသိချမကြည့်လိုက်သူလွတ်ပေးလိုက်တော့သူမအုတ်ထုတ်ကိုပြန်ကောက်တယ်ခါးစက်လောက်ထိစပင်တွေကဝဲကနေဝိုက်ကနေခါသွားပြီမျက်နှာလေးသူ့ဘက်ပြန်လဲလာတယ်ကဲဒီကပစ္စည်းကိုပြန်ပေးရှင်ဦးကြောင်ကြောင်မလုပ်နဲ့နော်မင်းကဘာပုံတွေရှောက်ရလာလို့ခွေပြွက်ဝက်ပြပြေးနေရလဲဘာလဲမင်းကစုံတော့လားမဟုတ်ပါဘူးအပြော်နဲ့တပ်ပုံလိုက်ရနေရအပြော်နဲ့ရိုက်တယ်ဆိုလဲရန်ကုန်မြို့ပေါ်မှာအင်ဂျင်တိုက်တာတွေဒီလောက်ပြုတ်ညံ့နေရအပြော်နဲ့ပုံလှလှပပဘာမှရိုက်စရာမရှိပါဘူး။တိဖတာဘာပုံမရိုက်ရရှင်းနဲ့မဆိုင်ပါဘူး။ကင်မရာကိုပြန်ပေး။
ပေးမှာပါဘလို့ဖြစ်နေရလဲမင်းနာမည်ကတီးရဲ့လားနရတီနရတီဟုတ်လားဒါဆိုတီးလို့ခေါ်တာမကောင်းပါဘူးမင်းကနရတီလို့ပဲခေါ်မယ်ခေါ်ကြမရှိရပါဘူးရှင်နဲ့တီးဘာမှပတ်သက်ဖို့မရှိတော့တီးလို့မပြောနဲ့လေဟိုနေ့ကပဲမင်းပြစ်လို့လို့ဟာမင်းနောက်ကကောင်တော့ငါတားပေးလိုက်တာကျေးဇူးတင်ခန့်ခြင်းလို့လားကျေးဇူးတင်ခန့်ခြင်းမင်းကလိုက်ရှာမှာပေါ့အဲ့လောက်မပြောမင်းကိုကိုတိတ်ပြီးတော့အထင်ကြီးမနေနဲ့ကြည့်ရပဲကိုကိုကအထင်ကြီးမှဘာလို့လို့အောင်မြင်မှာပေါ့မင်းဘာလို့လို့မအောင်မြင်ပါဘူးတပုံရိုက်တယ်ပြေးရတယ်အခုငါအိမ်နဲ့ခိုးဝင်တယ်ငါ့ကိုရှုံးတယ်အောင်မြင်တာဘာရှိလဲအောင်မြင်တော့ရှုပ်ပြီးတော့ရှုံးကိုပြတာလားဆိုရင်ပြတာကိုပဲမြင်နေရှင်အောင်ကိုကိုလူတော်ကြီးလို့ထင်စရာလားမင်းတော်ရဲတခုတော့ရှိရဲ့မင်းဟာစုံတော့တောင်မဟုတ်ဘူးဆိုရင်တော့တိတ်ကိုအန်ဒီရများနေပြီနရသည်ငါပြောရတယ်မင်းဖလင်ထဲမှာဖိုတိုကော်ပီပါတယ်မလားမဟုတ်ဘူးသူတို့ရိုက်လိုက်မိရတရသူတို့ရိုက်တာမှမဟုတ်တာရိုက်လိုက်ပြီးမှသူတို့တဲကြီးမကြီးလိုက်လာလို့ပြေးတာသူတို့ကဘာပြောလဲဘာမှတော့မပြောပါဘူးဖလင်ထုတ်ခိုင်းတာမင်းအတွက်အရေးမကြီးရင်ထုတ်ပေးလိုက်ပေါ့ကွာဘာဖြစ်လို့အန်ဒီရဲ့အဖြစ်ခံမလဲတရမဟုတ်တာလို့တာမှမဟုတ်တာသူတို့ကအင်အားများတော့ရှောင်ရတာပေါ့ငါတယောက်တည်းကိုကြတော့မင်းနိုင်လို့လားရှင်ကသူတို့အားလုံးထတ်တော်တယ်အာကငါပါလားမင်းချင်းမလာတော့တေးစာတင်ထားဖို့တင်တယ်။ရှင်လည်းတော်တော်စကားများတဲ့သူပဲ။ဗမလဲကင်မရာ။ကင်မရာမင်းပြန်ယူအထက်ဖလင်ကိုတော့ဒီမှာထားခဲ့။မင်းအန်တီရများလို့ပြောနေတာ။ရှင်ပူစရာမလိုပါဘူး။တီဝါဒနာပါလို့စူးစမ်းပန်းစာရိုက်ထားတဲ့ပုံတွေကိုဘာမဟုတ်တာနဲ့ဆုံးရှုံးခံရမှာလား။ဘာမဟုတ်တာမဟုတ်ဘူးကွာ။မင်းတေးဝါနိုင်တယ်။ဒီလိုလူတွေဖာကောင်နေလဲဆိုတာမင်းနားနေလို့လား။အိုးလဲလဲမလဲလဲမလိုပါဘူး။သူ့ပစ္စည်းသူ့ကိုပြန်ပေး။ပြီးရောမင်းကဒီပုံစံမျိုးနဲ့နောက်ထပ်တစ်ခါမတွေ့ပြရစေနဲ့။သူလှည့်ထွက်လာတော့နရတီးကထွက်လိုက်လာတယ်။တကားဝရောင်မှမှန်အောင်လက်ခနဲဖြစ်သွားတာကြောင့်နောက်လှည့်ကြည့်လိုက်တယ်။အုတ်ထုတ်အရှိပေါ်မှာမှန်ဝိုင်းလေးပါနေရဲ့။နေစွမ်းအင်အားတကမိုင်းနောက်ကအထုတ်တန်လေးပေါ်ကိုလှမ်းနှလိုက်တယ်။လက်ဆက်သက်တော့သူကဒီမှာထားတာကို။သူမတော့ခက်ခဲရင်းတွေရှာနေခဲ့တာ။နေစွမ်းအင်အားအလွယ်တကူထားပါလားဆိုပြီးတော့ပင်မန်းသွားတော့ဒေါသထွက်နေလား။ငါပြန်လာတာပဲမင်းကျေးဇူးတင်ရော။ဒီကင်မရာငါ့ကိုယ်ပေါ်မှာပဲရှိနေရ။အခုငါဝင်လာမှထိုးတင်ထားလိုက်တာ။ဒါအောင်မင်းဒီလောက်ခရင်ရှောက်ပွေလိုက်မယ်လို့ငါပဲထင်မလဲ။လမ်းမှာအမှတ်တမဲ့ပြန်တွေပေးနိုင်အောင်လို့ပစ္စည်းကလည်းပြပြတေးသေးလေးဆိုတော့အိတ်ထဲမှာပဲထားတာပေါ့။ငါပြန်မလာရင်မင်းအိမ်တန်းချို့ချတာတော့မှတွေ့မှာမဟုတ်ဘူး။နေစွမ်းအင်ကကင်မရာလေးကိုပေးလိုက်တဲ့အခါမှာနရတီးကလှမ်းယူလိုက်တယ်။နေစွမ်းအင်နရတီးလက်ဖြားလေးကိုစောင့်ဆဲလိုက်ပြီးတော့တကားအကွယ်လှည့်ဝင်ရင်းနဲ့တဆက်တဲ့တကားရွက်ကိုကန်ထုတ်ပြစ်လိုက်တယ်။နေစွမ်းအင်တကားရွက်ကိုချက်ချင်းဆွဲဖွင့်လိုက်တယ်။ဓာတ်တလက်နဲ့စတဲ့စာဓာတ်ကိုဖြုတ်ယူပြီးတော့ဖွင့်ဖက်လိုက်တယ်။နေစွမ်းအင်ညီနောင်ရမှာမင်းသိမင်းရှိရဲ့လိုက်မလားနဲ့လှန်သွား။သူပြုံးလိုက်မိရဲ့။မင်းကလှန်သွားဆိုရင်ငါထားသွားပေါ့။ကင်နရတီမင်းပြန်တော့နရတီကထွက်မသွားသေးပဲကင်မရာကိုခါကြွယ်ထဲထိုးထည့်ပြီ။ရှင်ရဟောပါလေ။ကလေးကကြီးမဝေ့ပါနဲ့ကောင်းကောင်းဖြေပါကောင်းကောင်းဖြစ်ရပဲဒီသက်ပုံမှန်တာဆိုရင်လူဆိုမင်းကစုတော့တယောက်ဖြစ်နေနောက်တခါထုတ်တန်းမအောင်ပင်ပင်ပန်းတက်နေရမှာဆိုလို့ကြိုးပြောလိုက်တာရှင်နရတိမျက်နှာလေးရဲကနေဖြစ်သွားပြီးတော့အိမ်ပေါ်ကနေစင်ပြေးသွားလေရဲ့ဝေဝဲသွားတဲ့ဆန်ရွယ်ကိုလှမ်းကြည့်ရင်နေစွမ်းအင်ပြုံးလိုက်မိရဲ့တော်တော်လှတဲ့ကောင်ပါလေတောင်ဆောင်ပြီးမှရွက်ဖြစ်တဲ့တလုံးလှမ်းမြင်နေနေစွမ်းအင်နဲ့ကြောက်ပုံတို့တော့ရောက်ရှင်ပေါ့တမ်းပြီးလျှောက်လာခဲ့ကြတယ်ခဏသားစိတ်တန်တဲ့အတူဖယူပြဲလူနေရောက်ကရပြင့်တဲ့ရောက်ခါနေမှရှေ့ရဖြတ်တာလိုက်တယ်။ဘာလုပ်တာလဲ။လက်နက်တွေပါရင်ဒီမှာထားခဲ့။ကူဟာတိတ်အေးကြီးတဲ့အချိန်မို့လို့ဆရာချင်းကအမိတ်ထုတ်ထားတာ။မင်းတို့ဆရာအမိတ်ထုတ်ရင်ငါတို့မကင်နဲ့ပေါ့။ဒီမှာအဲ့ဒီအမိတ်ကိုမင်းတို့အတွက်ထုတ်ထားတာကွာ။အယောင်မကိစ္စမှာငိမ့်ချိုင်းနဲ့ပြီးသွားစီခြင်းလို့လက်နက်မဆောင်စီခြင်းလား။ငါတို့တွေလည်းဘာမှမဆောင်တာ။အဲ့ဒါမင်းတို့ကိစ္စပဲ။မင်းတို့လက်နက်ဆောင်တာမဆောင်တာ။ငါတို့မြင်ရတာမဟုတ်ဘူးစောင်းစောင်းမစောင်းတော့စိတ်လဲမဝင်စားဘူးငါတို့ကမင်းတို့ချိန်တဲ့နေရာကိုလာရတာဖျားဖို့မဟုတ်ဘူးမှောင်ခိုးလို့ဖို့လက်နက်ကိုစောင်းကိုဆောင်ရမယ်နေအောင်ကြောက်ပုံတယောက်ကဖက်ခနဲ့ကုတ်ဆွဲနောက်တယောက်ကအထီးကိုနှစ်ယောက်လုံးစတိုက်စင်ကန်နဲ့ပွဲရမစသေးပဲမှုန်တိုင်းတန်ပေးလာတယ်နေစွမ်းအင်နောက်ကိုတစ်ချက်မှလည်းမကြည့်ဒါသူတို့တမင်ရဆိုင်လက်ကွက်တွေသူရွက်ပြင်တဲဝါရောက်လာမှဘွားကနေပေါ်လာတဲ့ကတုံးပြောင်ပြောင်နဲ့ကလာယုံနဲ့တယောက်ကသူ့ရဲ့ကိုယ်လုံးစူးစူးဝါကြည့်ရပြီးတော့
ပစ္စည်းပြပါမပြနိုင်ဘူးမရပါကောင်းလဲကလာယုံနဲ့ကတော်ကမရိုးဆိုတဲ့ကြီးစားပဲဖြစ်လိမ့်မယ်သူ့မျက်နှာကြီးတင်းသွားပြီနေစွန့်အိမ်လက်ထက်တက်တာကိုခြေအောင်နဲ့လှမ်းခတ်လိုက်တယ်နေစွန့်အိမ်မရှာတက်တာကိုလက်နှစ်ဖက်နဲ့ဖိဆုပ်ပြီးတော့တက်တဲ့ခံပေးလိုက်တယ်တက်တာကဘလို့ဖြစ်သွားတယ်မသိနေစွန့်အိမ်လက်ပွားနှစ်ဖက်ထုံကျင်သွားတယ်တက်တာကိုရင်ဘက်ရှိမှာထိုင်းလိုကာရံပြီးတော့ခွန်ဝင်လာတယ်ကတုံးမရိုးနောက်ဆုတ်လိုက်တယ်တိုးတော့ခြေအောင်ကမျက်ခနဲဖြစ်ပြီးတော့တည်တည်လေးနောက်ကျသွားတာကြောင့်စက်တိုက်ခွန်ဝင်လာတဲ့နေစွန့်ရသူ့မျက်နှာကိုတက်တာနဲ့စောင့်တိုက်လိုက်တယ်ရွှေသားတွေကျူးနေကုန်တယ်။နှာခေါင်းကကျူးပြီးတော့သွေးတွေဒရာဟော့ကျလာတယ်။ဒါမဲ့အထူးလေးကျင်လာတဲ့ခန္ဓာရကမန်ဟုံပြင်းနေတော့မယ်။ခါးကြရတကောက်ကိုဆွဲထုတ်ပြီးတော့နေစွန့်အင်ချောက်ကိုပတ်ဆွဲတယ်။သူတက်တာနဲ့လွှဲချရင်ခုန်ရှာတယ်။တကယ်ဆိုတက်တာကလည်းအလေးချိန်ကနင့်နေတယ်။လှုပ်ရှားရတာလွယ်ကူတာမဟုတ်။လွတ်ချထားဖို့ကလည်းအထဲမှာရှိနေရပါ။ဂျုံမုတ်ဖွဲမုတ်နေမဟုတ်။ထိုစဉ်ကတုံးမလို့ရဲ့တကောက်ကရှည်ထွက်လာတယ်။အသက်အောင်မီကိုယ်လန့်ချလိုက်တော့ဖွေးကနေဖြတ်တန်သွားပြီးတော့ပုတ်ကက်လို့ဖြစ်တယ်။ချက်ချင်းပြန်လွှဲလိုက်တဲ့ကောက်ကတမနီဆက်တီကျုံနဲ့နှကားတကောင်ပေါက်တယ်လို့ဝေါ်ကနေတကောက်ကြမလာမင်းတစ်တာကိုလွှဲပြစ်ထန်လိုက်တယ်။တစ်တာစတီကျုံအရှိန်နဲ့ပြေးလိုက်တယ်လို့ဘန်ဟုံပြပြနဲ့တန်းဝင်လာတဲ့ဒါတုံဆွဲခံလိုက်ရတယ်လို့ဖြစ်ပြီးတော့တစ်တာကိုတပတ်ပြန်ရစ်သွားတယ်။သူ့အော်တန်နဲ့ချီချောက်တိုက်ခိုက်နေကြောက်ပုံတော့အုပ်စုရရှက်တက်ခုန်ကြတယ်။တော်ရဲမှာအစဖြောက်နေလူဝေးတူစီကလှုပ်ရှားတန်တွေထွက်ပေါ်လာတယ်။နေစွန့်အင်တဆက်ဆက်ခါနေရဲ့လက်ပြက်ကြီးကိုကန်ထုတ်ပြပြီးစတီကျိုးနဲ့ရစ်ပတ်နေတဲ့တစ်တာကိုကောက်ယူလိုက်တယ်။တစ်တာနဲ့ကျိုးကိုဖြီးပြီးတော့တစ်တာကိုချစ်အောင်နာမှာခြားတယ်။ပြီးတော့ဓာတ်ကောက်ပြီးတော့စက်ကြောင်မွေးတလို့ဝှေ့လိုက်တယ်။ထို့နောက်စက်ခနဲလွှဲပေါက်ပြလိုက်တယ်။မလုံနဲ့ကျိုးကတင်းသွားပြီးသူတစ်ချက်တုံဆွဲလိုက်တာနဲ့ရွက်ဖြစ်နေစုပ်ပြက်ပြုတ်ပြက်သွားမှာတဲဝါမှာကတုံးမလို့တရားထပ်ပေါ်လာတယ်။တိုးတော်ထို့သူကတော့တေဟုတ်တန်းကရာလို့ကတုံးပြောင်နေပေမဲ့နောက်စိတ်မှာစပင်စုထားပြီးတော့ကြောပေါ်မှာစီးချထားလေ။ငါတို့ကဖိတ်ခေါ်ပါတယ်။မင်းအထည့်ဝင်ခဲ့ပါ။ရွေးပြင်တဲ့အရာတကောက်တချောင်းနဲ့အသားလေးချိတ်ဆွဲလဲအောင်နဲ့ကြွားတက်လှုပ်ရှားသွားတယ်။ဒီနေရာမှာဘသူမှအင်ရှင်မရှိဘူး။ငါ့ကိုမင်းဖိတ်ဖို့လည်းမလိုဘူး။ပမာလည်းမင်းတို့စရာ။အထဲမှာရှိရဲ။မင်းဝင်လာရင်ငါတို့တောင်းရောက်ရှိရဲ။အေးဆေးဆက်လို့ရအောင်ဝင်ခဲ့ပါ။မင်းယုံကြည်တဲ့အရာကိုရှုံပေးဖို့ငါမျက်မမြင်မဟုတ်ဘူးမင်းစရာကိုခေါ်တော့မလားငါဖျက်ထုတ်ရမလားစန်ရှင်မရူကတောက်ခောက်ပြီးတော့ခါထောက်တယ်လို့ထင်ထားတယ်လက်တစ်ဖက်လှုပ်ရှားလာတယ်တိုးတော်နေစွန့်အင်ကသူ့ထက်ဦးတယ်ပြစ်မှတ်ကကို့အသက်ပြီးမို့ပြစ်မှတ်ကိုလွဲလို့မဖြစ်ဒါကြောင့်မတိကြတော့မကင်မယ်ဓာတ်ဟုတ်ကင်တယ်သူထင်တယ်လို့တနက်ချင်းရှင်ရမှာမဟုတ်ပဲဓာတ်နဲ့ပြစ်လိုက်မယ်သိရနဲ့စန်ရှင်မရူထိတ်ခနဲဖြစ်ပြီးတော့တနက်ပြစ်ချိန်မရတော့ဘဲခုံရှောင်လိုက်ရတယ်ထိုချိန်မှာနေစွန့်အင်လှိမ့်ဝင်လာပြီးနေသားစီကိုခြေအောင်နဲ့လှမ်းကန်လိုက်တယ်။ရက်စန်းအတန်နဲ့အတူထွက်လာတာပိုင်ပြီးအထင်နဲ့လက်မယွန်းလူတက်သမားကြီးလှုပ်ပြီးအောင်သေးအောင်သားစားဖို့အထက်ကနေအသင်ထိုင်ဆောင်နေခဲ့တဲ့ဦးမို့ချင်းသူဟာတချင်ရဓမြိုင်းငမိုးလိုနာမည်ကြီးတယ်လို့အခုပြန်ပြီးတော့စကန်းထခေါင်းထလာတော့တထေးဦးချင်းဆိုပြီးဖြစ်လာတယ်။အရက်ကလွန်စွာရှိပြီးစုပ်ချုံချုံမျက်နှာနဲ့မျက်စိမေမေအကြီးတန်းလာတယ်။တောထဲမှာခမည်းလူရှိညာကြုတ်တည်ရဲ့အားလုံးထွက်ခိုင်းမှာလန်သွားဟိုကောင်တို့ခေါ်ထုတ်စမ်းဦးမို့ကျေအခြေအားတော့ဝေးကြည့်ပြီးတော့မတက်တာရဲ့လေးတန်းနဲ့လက်နဲ့တွေပါချကြောက်ပုံတို့တောင်းရောက်တယ်မှာတယောက်ကလဲနေပြီးတော့တယောက်ကလက်မှာသွေးစင်းရှိရင်ကြားလျက်သို့တော့ကိုဘကအသာစီးရသွားမယ်သိပြီးလဲနေသူလည်းပြန်လာတယ်တန်ရရနေသူလည်းခုံထပြီးအားလုံးတန်းစီဝင်လာသူရဲ့လက်နဲ့တွေကိုတိမ့်စီလိုက်တယ်ဒီနေ့မနက်မှတင်ဆက်ပေးသွားတယ်မိကိုရောက်စဝနရလူဆွေဆလန်းလေးရဲ့ပထမပါးကိုနားဆင်ပေးကြတယ်ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်